အခွင့်အလမ်းတီဗီကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်ကြီးတို့ရေအခုတစ်ခါမှာတော့စောင်းမရှင်ကြောက်ခေခံရေးသားထားတဲ့အင်တာဗျူးထောင်ချောင်မေကွန်၄ခုကိုပြောပြပေးသွားမှာပဲဖြစ်ပါတယ်။နှစ်ပေါင်းများစွာကြာလာတဲ့အခါအလုပ်အင်တာဗျူးတွေကအရှင်လုံးမရိုးရှင်းတော့ပါဘူး။ကုမ္ပဏီကြီးတွေဖြစ်တဲ့ Facebook, Amazon, Google တို့လိုကုမ္ပဏီတွေကတမန်ရိုးချအင်တာဗျူးမေကွန်တွေထက်ရှုပ်ထွေးပြီးဖြတ်တိုးညံကိုသုံးရတဲ့မေကွန်တွေမေးလာကြပါတယ်။ကိုယ့်ရဲ့တီထွင်ဖန်တီးမှုထိုးထွင်းသိမြင်မှုဉာဏ်ပညာပေါ်မှာအခြေခံတဲ့မေးခွန်းတွေကိုဒီလိုကုမ္ပဏီကြီးတွေကမေးလာကြပါတယ်။မြန်မာနိုင်ငံမှာတော့ဒီလိုအင်တာဗျူးမေးခွန်းတွေမမေးတော့သေးဘူးလို့ယူဆရပါတယ်။နောက်ပိုင်းမေးလာရင်ပဲဖြစ်ဖြစ်ဗဟုသုတအနေနဲ့ပဲဖြစ်ဖြစ်သိရှိနိုင်အောင်တီထွင်ဖန်တီးမှုနဲ့ပတ်သက်တဲ့ထောင်ချောက်မေးခွန်းတွေကိုအခုတစ်ခါမှပြပြပေးကြပါတယ်။ဒီအကြောင်းအရာလေးကိုစပြီးမပြောခင်မှာကျမတို့ရဲ့အခွင့်အလမ်း TV ကို Subscribe လေးလုပ်ထားပေးဖို့မမေ့ပါနဲ့နော်။နောက်ထပ်ဗီဒီယိုအသစ်တွေတင်တိုင်းချက်ချင်းသိရအောင်လဲဘေးနားကခေါင်းလောင်းလေးကိုနှိပ်ထားပေးဖို့မမေ့ပါနဲ့နော်။အင်တာဗျူးထောင်ချောင်မေကွန်၄ခုထဲကမှပထမမေကွန်ကတော့တကယ်လို့တင်တာဒရိတ်ဆန်တကောင်ဖြစ်ရမယ်ဆိုရင်ဘယ်ဒရိတ်ဆန်ဖြစ်ချင်လဲဘာကြောင့်ဖြစ်ချင်တာလဲဒီလိုမေကွန်မျိုးအမေးခံရလိမ့်မယ်လို့ဘယ်သူမှထင်မိကြမှာမဟုတ်ပါဘူးဒါပေမဲ့မဖြေလို့လဲမရသလိုရုပ်တရက်ဘာဖြေရမလဲလို့စဉ်းစားမရတာတွေလည်းရှိနိုင်ပါတယ်သူတို့ဒီမေကွန်ကိုမေးရတဲ့ရည်ရွယ်ချက်နှစ်ခုရှိပါတယ်တစ်ခုကတော့စိတ်ပိစီးမှုတွေအောက်မှာအင်တာဗျူးခံရသူဘက်ကဘယ်လိုတုံ့ပြန်မှုရှိမလဲဆိုတဲ့အချက်ကိုသိကျင်ကြလို့ဖြစ်ပါတယ်ဒုတိယရည်ရွယ်ချက်ကတော့အင်တာဗျူးခံရသူမှာဘယ်လိုအရေးချင်းတွေဘယ်လိုစွမ်းရည်တွေရှိမလဲဆိုတာကိုသိကျင်လို့ပဲဖြစ်ပါတယ်ဒီလိုမေးခွန်းမျိုးမေးခင်ရပြီဆိုရင်တော့အကောင်းဆုံးအဖြေကတော့ကိုလုံးရမယ့်အလုံးနဲ့ကိုရွေးချယ်လိုက်တဲ့ဒရိတ်ဆန်မှာရှိတဲ့ပင်ကိုအရေးချင်းစတာတွေနဲ့ကိုက်ညီအောင်ဖြေတတ်ဖို့လိုပါတယ်။ဥပမာအနေနဲ့ကိုလုံးရမယ့်အလုံးကအဖွဲအစည်းနဲ့လုံးရမယ့်အလုံးဆိုရင်ကိုရွေးချယ်လိုက်တဲ့ဒရိတ်ဆန်ကပျော်စိတ်စင်တို့ပဲဖြစ်တင်ပါတယ်။အသင်းအဖွဲနဲ့စုပေါင်းနေထိုင်တဲ့အကောင်တွေကစင်တို့ပျော်စိတ်တို့ဖြစ်နေတာကြောင့်ပါ။ဒီအကောင်တွေရဲ့ပင်ကိုအရေးချင်းကအလုံးကျိုးစားတယ်။ဉာဏ်ပညာရှိတယ်နောက်တစ်ချက်ကတော့စူပေါင်းစိတ်တဲ့ရှိတာပဲဖြစ်ပါတယ်။နောက်ပြီးစင်တွေမှာဖြောင့်မတ်မှန်ကန်တဲ့စိတ်တဲ့ရှိတာကိုပါအထူးဖော်ပြချက်အနေနဲ့ဖော်ပြပေးရမှာပဲ။တကယ်လို့ကိုကစီမံခန့်ခွဲမှုလုပ်ရမယ့်မန်နေဂျာအဆင့်ကိုရှောက်တာဆိုရင်တော့ကိုရွေးချယ်လိုက်တဲ့ဒရိတ်ဆန်ကချင်းသိတို့တင်ခတ်တို့ကိုရွေးချယ်တင်ပါတယ်။သူတို့တွေမှာခေါင်းဆောင်မှုအရေးသူတွေပါဝင်နေကြလို့ပဲဖြစ်ပါတယ်။ဒီနေရာမှာကိုအနှစ်သက်ဆုံးဒရိတ်ဆန်ကကြောင်ဖြစ်နေလို့ကိုသာဒရိတ်ဆန်ဖြစ်မယ်ဆိုရင်ကြောင်ပဲဖြစ်ချင်ပါတယ်ဆိုတာမျိုးမပြောမိဖို့လိုပါတယ်။ဘာဖြစ်လို့လဲဆိုရင်ကြောင်တွေရဲ့ဂုဏ်သတင်းအရေးချင်းစတာတွေကအရန်ကိုနှဲပါပါတယ်။ဒုတိယမေးခွန်းကတော့တကယ်လို့သင်သာစိတ်ကူးရင်ဝတ္ထုတွေကဇက်ကောင်တစ်ယောက်ဖြစ်မယ်ဆိုဘယ်ဇက်ကောင်ဖြစ်ချင်ပါသလဲ။ဒီလိုမေးခွန်းမျိုးကထောင်ချောက်မေးခွန်းတွေထဲကတစ်ခုပါ။ဒီမေးခွန်းကကိုယ့်ရဲ့အမှုအကျင့်ကိုသိဖို့မေးမြန်းတာပဲဖြစ်ပါတယ်။နောက်တစ်ချက်ကတော့ကိုကဘလို့လူလဲဆိုတာရဲ့အလုတ်ထဲမှာတခြားသူတွေနဲ့ကောင်းမွန်စွာပူးပေါင်းလှုပ်ဆောင်နိုင်မလားဆိုတဲ့အချက်ကိုဒီမေးခွန်းကဖြေပေါ်နိုင်ပါတယ်။ဒီမေးခွန်းကိုဘလို့ဖြေသင့်တယ်လဲဆိုရင်တော့ပထမမေးခွန်းလိုပဲရှောက်တဲ့အလုတ်နဲ့သက်ဆိုင်နေပါတယ်။ဥပမာကိုက fashion နဲ့ပတ်သက်တဲ့အလုတ်ကိုရှောက်တာဆိုရင်တော့ဒီလိုဖြေနိုင်ပါတယ်။ကျွန်မကတော့ The Devil Wears Prada ဇာတ်ကားတွေက Andrea Sachs ဖြစ်ချင်ပါတယ်လို့ဖြေရမှာပါ။ဒီဇက်ကောင်ကဖြောင့်မတ်တဲ့စိတ်ဓာတ်နဲ့စိတ်ဓာတ်ကြံ့ခိုင်မှုတွေနဲ့သူမရဲ့အလုတ်အကိုင်ကိုအောင်မြင်အောင်လုပ်ကင်သွားနိုင်တဲ့ဇက်ကောင်ဖြစ်ပါတယ်။ဒါကြောင့်ဒီလိုမေးခွန်းမျိုးမေးလာခဲ့ရင်လည်းကိုနဲ့တင့်တော်ရာဇက်ကောင်စရိုက်တွေကိုဖြေတတ်ဖို့လိုပါတယ်။တတိယမေးခွန်းကတော့ဘလို website တွေ blog တွေကိုအမြဲတမ်းဖတ်ဖြစ်တယ်လေ။ဒီမေးခွန်းကတော့ကိုရဲ့လက်ရှိအလုတ်ကိုဘလောက်အထိစိတ်ဝင်တစားရှိတယ်လဲဆိုတဲ့အချက်ကိုသိဖို့ပဲဖြစ်ပါတယ်။ကိုကအလုတ်နဲ့သက်ဆိုင်တဲ့ blog တွေ website တွေကိုအမြဲတမ်းဖတ်ဖြစ်ရလားလေးလာနေရလားဆိုတာသိကျင်လို့မေးတာပဲဖြစ်ပါတယ်။ဒီမေးခွန်းမျိုးမေးလာခဲ့ရင်တော့ဒီလိုဖြေပါ။ဥပမာသင်ကစာရင်းကန်အလုတ်ကိုရှောက်ထားတာဆိုပါစို့ဒီအလုတ်ကိုရှောက်ထားပေမဲ့စာရင်းအင်းနဲ့ပတ်သက်တဲ့ blog တွေဘာတွေမှလည်းစာသွားမဖတ်ဖြစ်ဘူးဆိုရင်တော့ဒီလိုဖြေလို့ရပါတယ်။ကျန်းမာရေးနဲ့ပတ်သက်တဲ့ website တွေကိုအမြဲတမ်းဖတ်ဖြစ်ပါတယ်။ဒီ website တွေကနေကိုကိုကိုတက်ကြွအောင်ကျန်းမာအောင်အမြဲနေပါတယ်ဆိုတာမျိုး interview သူကျင့်တဲ့လောက်တဲ့အဖြေဖြစ်ဖို့လိုပါတယ်။နောက်ဆုံးမေးခွန်းကတော့တကယ်လို့သာတင့်မှာမှော်ဆေးချိန်လုံးသာရှိခဲ့ရင်ကဘာပေါ်ကဘလို့ပြဿနာမျိုးကိုဖြေရှင်းကျင်တယ်လဲ။ဘာကြောင့်ဖြေရှင်းကျင်တာလဲ။မေးခွန်းတစ်ခုမေးရင် yes or no နဲ့အဆုံးမသက်ပါဘူး။ဘာကြောင့်လဲဆိုတဲ့မေးခွန်းကကပ်ပါလာတတ်ပါတယ်။ဒီမေးခွန်းဆိုရင်တင်ဆိုရင်ရောဘလို့ဖြေမလဲ။ဒီမေးခွန်းကိုမေးရတဲ့အကြောင်းပြချက်နှစ်ခုရှိပါတယ်။တစ်ခုကတော့ပေါ့ပေါ့ပါပါဖြစ်စေဖို့နဲ့အေးဆက်နေတဲ့အခြေအနေတစ်ခုကိုလှုပ်ခတ်သွားဖို့ပဲဖြစ်ပါတယ်။ဒုတိယအကြောင်းပြချက်ကတော့အဖွဲအစည်းထဲမှာသင်ရဲ့အခန်းကဏ္ဍကဘလောက်ရှိနိုင်တယ်လဲဆိုတာကိုဆုံးဖြတ်ပေးတဲ့မေးခွန်းဖြစ်ပါတယ်။ဒီမေးခွန်းကိုဖြေတဲ့အချိန်မှာတော့သင်အနေနဲ့မတူညီတဲ့အမြင်တစ်ခုကိုရွေးချယ်နိုင်ပါတယ်။
ပထမတစ်ချက်ကတော့လုပ်ငန်းခွင်နဲ့ပတ်သက်တဲ့အဖြေဖြစ်ပြီးတော့ဒုတိယအမြင်ကတော့ကဘာကြီးပုံမြင်တဲ့အမြင်ပါပထမအမြင်ကတော့ကျမမသာမှော်ဆေးချိန်လုံးရှိခဲ့ရင်လုပ်ငန်းခွင်တွေကမညီမျှမှုတွေခွဲခြားဆက်ဆံမှုတွေကိုဖယ်ရှားဖြစ်မယ်ဆိုတဲ့အဖြေမျိုးဖြေလို့ရပါတယ်ဒုတိယအမြင်နဲ့ဆိုရင်တော့ကျမမသာအစွမ်းထက်တဲ့မှော်ဆေးချိန်လုံးရှိခဲ့ရင်ကဘာကြီးငြိမ်းချမ်းဖို့အတွက်အပြက်လက်နက်တွေကိုဖယ်ထုတ်ပြမယ်သက်ရှိတွေငင်းငင်းကြက်ကြက်နေထိုင်နိုင်ဖို့အတွက်ဒီနီးလန်းကိုရွေးချယ်ပြမှာပါဆိုတာမျိုးဖြေလို့ရပါတယ်အခုပြပြပေးသွားတဲ့အကြောင်းအရာလေးကတော့အင်တာဗျူးထောင်ချောင်းမေးခွန်း၄ခုကိုပြပြပေးသွားတာပဲဖြစ်ပါတယ်ဒီအကြောင်းအရာလေးကိုပရိသတ်ကြီးတို့ကဘ ਹੁ တ္တအနေနဲ့ပဲဖြစ်ဖြစ်ကိုရိုင်းတနည်းနည်းမှာဒီလိုမေးခွန်းမျိုးအမေးခံခဲ့ရရင်ဘယ်လိုဖြေသင့်တယ်လဲဆိုတာကိုစဉ်းစားထားလို့ရအောင်ရည်ရွယ်ချက်နဲ့ဒီမေးခွန်းတွေကိုပြပြပေးခဲ့တာပဲဖြစ်ပါတယ်ကြည့်ရှုအားပေးနေကြတဲ့ပရိသတ်ကြီးအားလုံးကိုကျေးဇူးတင်ပါတယ်ရှင်